ဆွေတော်ဖိလုသင်သိပြီးသောအကြောင်းတို့သည်ဧကန်စင်စစ်ဖြစ်ကြောင်းသိမှတ်ရန်ကျွန်ုပ်သည်တေချာစွာရှာဖွေလေ့လာပြီးစာရေးအကြောင်းကြားလိုက်ပါသည်ယောမဧကရိသောဘွားဟေယုတ်သည်ယူဒပြည်ကိုအုပ်စိုးချိန်၌ဘုရားသခင်သည်နာဇရက်မြို့တွင်နေသူမာရိဟုခေါ်သောအပြိုကညာထံသို့ကောင်းကင်တမန်မင်းဂါဗျေလကိုစေလွှတ်ခဲ့၏မာယိမစိုးရိမ်နှင့်တင်သည်ဖျားတကူတို့ဖြင့်ကိုယ်ဝန်ဆောင်၍သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားကိုယေရှုဟုအမည်ပေးပါမဖြစ်နိုင်ပါဘူးရှင်ကျမဟာအပြိုပါထိုသားသည်ကြီးမြတ်သူဖြစ်၍ဖျားသခင်သားတော်ဟုအခေါ်ခံရလိမ့်မည်သူ၏နိုင်ငံသည်အစဉ်ထာဝရတည်လိမ့်မည်မာရိသည်အသက်ကြီးမှကိုဝင်ရှိသူအမအဲလစ်ဇဘက်ထံသို့အလည်သွားရောက်ခဲ့ပါသည်အဲလစ်ဇဘက်မာရိညီမလေးမာရိညီမဟာအလွန်မင်္ဂလာရှိပြီးဗိုက်ထဲရှိတဲ့ကလေးဟာလည်းအလွန်မြတ်တယ်ညီမရဲ့နှုတ်ဆက်တန်ကိုကြားတော့အမဗိုက်ထဲကရင်သွေးလဲဝမ်းမြောက်လို့ခုန်လာတယ်ကျမစိတ်ဟာဖျားကိုချီးမွမ်းပြီးကျမဝိညာဉ်ဟာလည်းအလွန်ရှင်လန်းခြင်းရှိပါတယ်ရှင်။နောက်မှလူတို့ဟာကျမကိုမင်္ဂလာရှိသူလို့ခေါ်ကြလိမ့်မယ်။ယောမဧကိဘီအောဂုတ်ကျွေးအမိန်တော်မှာနိုင်ငံလုံးသကောင်စီးသွင်းမိမိတို့ဝေဖွားရာဖြစ်သောရိုးရွာအသီးသီးတို့ပြန်သွားကြပြီးမြည်စည်းများကိုတွင်းရမည်ယောသတ်သည်ဇနီးမာရိနှင့်အတူယူဒပြည်ဗက်လင်မြို့သို့သွားလေ၏တဲခိုရနေရာမရှိသောကြောင့်နွားတင်းကုန်း၌နှိမ့်ချစွာတဲခိုရ၏ညအခါ၌တိုးရင်းများသည်တိုးများကိုထိန်းနေစဉ်ထာဝရဘုရား၏ကောင်းကင်တမန်သည်ဘုန်းတော်ရောင်ကြီးထွန်းတောက်ခြင်းနှင့်ပေါ်လာပြီးလူတိုင်းအတွက်ကယ်တင်ရှင်ခရစ်တော်သည်ဗက်လင်မြို့တွင်မွေးဖွားခဲ့ပြီတိုးရင်းတို့သည်နွားစကွဲ၌ရှိသောသူငယ်ကိုဖူးမြော်၍ကယ်တင်ရှင်ယေရှုမွေးဖွားခြင်းကိုမြို့ရွာနှံ့ပြောကြ၏ယေပြားလိရသောနေ့တွင်မိဘတို့သည်သူငယ်ကိုယေရုရှလင်မြို့သို့ဆောင်သွားပြီးယေရှုအမည်ဖြင့်မှဲ့ကာထုံးစံရှိသည့်အတိုင်းထာဝရဘုရားအားဆက်ကပ်ကြ၏သားဟုကိုထာဝရဘုရားအားဆက်ကပ်ရမည်ဟုသောမောရှေ၏ပညတ်တော်အတိုင်းဆက်ကပ်ပြီးနောက်မိဘတို့သည်ယေရုရှလင်မြို့မှပြန်ခဲ့၏ယေရှုသည်12နှစ်ရှိသောမိဘတို့နှင့်အတူပတ္တခါပွဲသို့သွားလေ၏ပွဲပြီး၍အပြန်တွင်မိဘတို့သည်ယေရှုပါသည်ဟုထင်တော်လဲအဖော်တို့၌ရှာမတွေ့ခဲ့ကြယေရုရှလင်မြို့သို့ပြန်ရှာကြရာ3ရက်ကြာမှဗိမာန်တော်ရှိဆရာများလယ်၌ထိုင်နေသည်ကိုတွေ့ကြ၏ဒီကလေးဟာဘသူရဲ့ကလေးလဲသူဟာနာဇရက်ကပါကျွန်ုပ်တို့ကလေးပါသူ့ကိုဘွေးမြူပါနဲ့သူ့စကားကိုကြားရသူတိုင်းအံ့ဩကြ၏တာဘာကြောင့်မမေတို့မသိပဲနေခဲ့လဲတာကိုရှာမတွေ့တော့မမေတို့စိတ်ပူလိုက်တာဘာလို့စိတ်ပူနေကြလဲဘုရားခင်ရဲ့အိမ်တော်မှာတားရှိနေတာပဲဖျားရှိလူရှိ၌မျက်နာပွင့်လင်းကပညာတိုးပွား၍နာဇရက်မြို့၌ကြီးပြင်းလာခဲ့၏
ဘုရင်နန်းဆန်15နှစ်တွင်ပုံတိပိလတ်သည်မြို့တော်ဝင်ဖြစ်၍ဟေရုဒ်သည်စော်ဘွားဖြစ်ပြီးအန္နာနှင့်ကာယဖားတို့သည်ယေပရောဟိတ်ဖြစ်၏ယောဟန်သည်ဖျားသခင်၏ဗျာဒိတ်တော်ကိုခံရ၍ယော်ဒန်မြစ်နှံ့လှဲ့လေ၍အပြစ်မှလွတ်ရန်နောင်တရရှိရမည်ဟုတရားဟောလေ၏အပြစ်မှနောင်တရပြီးနှစ်ချင်းခံရင်ဗျာသခင်ဟာမင်းတို့အပြစ်ကိုလွတ်မယ်ကျမ်းစာ၌ပရောဖက်ဟေရှာယပြောခဲ့သည်မှာတော၌ဟစ်အော်သောသူ၏အတန်မှာထာဝရဘုရားကြွလာမည်လမ်းတော်ကိုပြင်ကြပါကျမ်းတမ်းတဲ့လမ်းများကိုပြင်ဆင်ကြပါတောင်ကြီးတောင်ငယ်တို့ကိုဖြိုပြီးဂျိုင်ဝန်းများကိုဖို့ကလမ်းတော်ကိုဖြောက်စေရမယ်ကောက်တဲ့လမ်းများကိုဖြောက်တန်းစေရမယ်ကျမ်းတမ်းတဲ့လမ်းများကိုချောမွေ့စေရမယ်လူအပေါင်းတို့ဟာဘုရားသခင်ရဲ့ကယ်တင်ခြင်းတရားကိုသိရမယ်ဒီမှာသင်ဟာခရစ်တော်လားငါဟာရေ၌နှစ်ချင်းပေးတယ်ငါထက်သာ၍မြင့်မြတ်တဲ့သူဟာကြွလာအောင်မယ်သူရဲ့ဖဏကျိုးကိုဖြေဖို့တောင်ငါဟာမထိုက်တန်ဘူးထိုသူဟာတန်ရှင်သောဝိညာဉ်တော်နှင့်၎င်းမိနှင့်၎င်းနှစ်ချင်းပေးမယ်ထိုသူဟာစပခွန်ကိုခွာ၍ဆံကိုသိမ့်တဲ့ကဲ့သို့တင်တို့အားပြုလေတန်ရှင်သောဝိညာဉ်တော်သည်ဂျိုးငဲ့ကဲ့သို့ကိုယ်တော်ပေါ်သို့ဆင်းသက်တော်မူ၏ကောင်းကင်မှအတန်တော်ကဤသူသည်ငါနှစ်သက်မြတ်လို့ရာငါ၏ချစ်သားပေသည်ယေရှုသည်ကြီးပြင်းရာနာဇရက်မြို့သို့ကြွတော်မူ၏နေကောင်းလားသမီးဟုတ်ကဲ့ရှင်မင်္ဂလာပါဆွေမင်္ဂလာပါဆရာဒီကိုခဏသုံးခွင့်ပြုနိုင်မလားရပါတယ်သူမတော်သေးဘူးဟုတ်လားပြောပါဦးဆက်ပြီးပြောပါဦးပြောပါဦးသခင်ကိုတော့ပြောပါဦးလူနှစ်ယောက်ဟာဖျားရှိခိုးเจ้าမှာဆုတောင်းကြတယ်တယောက်ကဘာသာရေးခေါင်းဆောင်တယောက်ကအခွန်ခံဖြစ်တယ်ဘာသာရေးခေါင်းဆောင်ကထပြီးဆုတောင်းတဲ့အခါမှာကျွန်တော်ကလောဘလည်းမကြည့်ဘူးအလွန်ရိုးသားပါတယ်သူမယားလည်းမပြစ်မှာဘူးဟိုးခွန်ခံလို့မဟုတ်လို့ကျေးဇူးတင်ပါတယ်လို့ဆုတောင်းတယ်တပတ်မှအစာနှစ်ရက်ရှောင်းတယ်10ဖို့တစ်ဖို့ကိုလည်းလှူပါတယ်လို့ပြောတယ်ဒါပေမဲ့ဟိုးအဝေးမှာရပ်နေတဲ့အခွန်ခံဟာသူ့ခေါင်းတောင်မှမဖော်ရဲရှာဘူးအလွန်နှိမ့်ချကျိုးနေစွာနဲ့ကိုတော့ကျွန်တော်ကိုခွင့်လွှတ်ပါလို့ပြောတယ်ငါပြောမယ်အခွန်ခံအပြစ်ပြေလျက်အိမ်ပြန်ရပြီးဘာသာရေးခေါင်းဆောင်ကအပြစ်မပြေဘူးကြီးမြတ်လူရဲ့သူဟာနှိမ့်ချခံရမယ်နှိမ့်ချတော့သူဟာချီးမြှောက်ခံရမယ်ဒီနေ့ရာကိုရှေ့ပြီးပိုက်ကွန်ကိုချပါထပ်ဖမ်းပါအောင်ငါအများကြီးရမယ်ဟာဆရာကျွန်တော်တို့တညလုံးစူးစမ်းပြီးပြီတကောင်းမှမရဘူးဒါပေမဲ့ဆရာခိုင်းရင်တော့ပိုက်ကွန်ချကြည့်ပါမယ်ရကောရော
老公，云头嘞，西北老的嘿，见面。哈，阿瑞聊几杯，再加一，再加一。လုံလောက်ပြီဆွေတို့ကျွန်တော်ကိုမပေါင်းလိုက်ပါဘူးကျွန်တော်ဟာအပြစ်များတယ် မစိုးရိမ်နဲ့လူကိုများတော့တငါဖြစ်စေမယ် ဟိုမကြည့်စမ်းယေရှုလာနေပြီ ယေရှုကျွန်တော်သမီးလေးကတေကန်ကြီးဖြစ်နေတယ်တကယ်တနာပါအောင်ငယ်ရွယ်နဲ့အသက်ဆုံးရတော့မယ်တေးရတော့မယ်ခင်တနာပါယာဂီရုစိတ်မကောင်းပါဘူး ယေရှု မင်းရဲ့သမီးလေးတည်သွားပြီတခင်ကိုဒုက္ခမပေးနဲ့တော့ မစိုးရိမ်နဲ့တင်းရဲ့သမီးပြန်ရှင်လာမယ် မငိုကြနဲ့သူမသေးပါဘူးအိတ်နေတာပါသမီးထလောစားစရာကျွေးလိုက်ပါဒီအကြောင်းကိုဘယ်သူကမှမပြောပြနဲ့ ယေရှုသည်တောင်ပေါ်သို့ကြွ၍တညလုံးဆုတောင်းတော်မူ၏မိုးလင်းသောအခါလူ12ယောက်ကိုတမန်တော်အဖြစ်ရွေးချယ်တော်မူ၏ရှိမုန်ဟုခေါ်သောပေတရုညီပြည့်သူအန္ဒြေယာကုပ်ယောဟန်ဖိလိပ္ပုဘာသောလမဲမဿဲသောမအာလပေ၏သားယာကုပ်ဇေလုဟုခေါ်သောရှိမုန်ယာကုပ်၏ညီယုဒယေရှုကိုတစ္ဆာမဲ့အနန္သောယုဒရှကာယုတ်ဆင်းရဲတဲ့သူတွေငတ်မွတ်လျက်နေတဲ့သူတွေမိုးကျွေးတဲ့သူတွေတင်းတို့မင်္ဂလာရှိကြတယ်ဖျားရှင်ရဲ့နိုင်ငံတော်ကိုဝင်ကြရမယ်ငါကြောင့်မုံပြီးကဲရဲခြင်းပြစ်တင်ခြင်းရှုတ်ချခြင်းခံရတဲ့အခါတင်းတို့မင်္ဂလာရှိကြတယ်မိတ်ဆွေတို့အဲ့ဒီအချိန်မှာစိတ်မပြတ်ပဲဝမ်းမြောက်ကြပါကောင်းကင်ဘုံမှာတင်းတို့ရဲ့အကျိုးဟာကြီးလာပါတယ်
တင်းတို့ရှေ့ကပြောဖက်တို့ကိုလည်းဒီလိုပဲညှင်းဆက်ခဲ့ကြတယ်ငါပြောမယ်နားထောင်ကြရန်သူကိုချစ်ပါမုန်းသောသူကိုကျေးဇူးပြုပါကျိန်ဆဲနှောက်ယှက်သောသူကိုမေတ္တာပို့ဆုတောင်းပေးပါတင်းတို့ရဲ့ပါးတစ်ဖက်ကိုရိုက်ခဲ့ရင်ကြံတစ်ဖက်ကိုလှည့်ပေးအောင်အင်ကြီးတောင်းသူကိုဝှယုံကိုပါပေးလိုက်ပါတောင်းတဲ့သူတွေကိုပေးကြပါပေးပြီးတဲ့ပစ္စည်းကိုပြန်မတောင်းကြပါနဲ့မိမိကိုယ်ကိုပြုစေခြင်းတို့လိုသူတစ်ပါးကိုပြုပါတင်းတို့ကိုချစ်ကြတဲ့သူတွေကိုပဲပြန်ချစ်ပြီးကျေးဇူးပြုရင်ဘာများအကျိုးကျေးဇူးရှိကြမလဲသိုးသွားတဲ့သူတွေကိုလည်းသူတို့ကိုချစ်ရင်သူတို့ကိုကျေးဇူးပြုကြရင်ကျေးဇူးတုတ်ပြန်တတ်ကြတာပဲဘာလို့တူနာတော်လဲဒီမိမနဲ့ဘာလို့စကားပြောလဲ ယူစရာကဲရန်သူကိုချစ်ပါကျေးဇူးပြုပါအတိုးမြူပဲချင်းကားကြပါဒီလိုမေတ္တာထားပြီးကျေးဇူးပြုရင်ဖခင်ရဲ့သားသမီးတွေဖြစ်မယ်ဖခင်သခင်ဟာကြောသားရင်သားမခွဲခြားသလိုသင်တို့ဟာလည်းအဲ့ဒီတိုင်းပဲမေတ္တာထားကြပါဆက်ပြပါဦးသူများရဲ့အပြစ်ကိုသိခံပြီးခွင့်လွတ်ရင်သင်တို့အပြစ်တွေလည်းခွင့်လွတ်ခြင်းကျေးဇူးကိုခံရမယ်တရားတော်ကိုဆက်ဟောပါအောင်ရှင်ငါလည်းသူ့ကိုတိတ်ပြီးခြင်းတယ်သူ့ကိုကက်တင်ရှင်လို့မေ့တယ်လားယေရှုအားညစာစားရန်ဘာသာရေးခေါင်းဆောင်တဦးကခေါ်ဖိတ်၍သူ၏အိမ်သို့ကြွတော်မူ၏လေးသွားကြဝေးသွားကြားဘူးလားသွားဒီနားမှာဆူဆူညံညံမလုပ်ကြနဲ့တူတူဘာလာလောက်တာလဲအာမသိဘူးဒီမိဘဘာလာလောက်တာလဲဒီလူဟာကယ်တင်ရှင်မှန်ရဲ့ရင်ဒီမိမအကြောင်းကိုသိရမယ်ကျင်မကောင်းတဲ့မိမမှန်သိရမယ်ငါသိတယ်ရှိမဟုတ်ငါပြောပြမယ်ဥပမာလူနှစ်ယောက်ဟာအကျေးယူထားကြတယ်တယောက်ကကျွေး900နောက်တစ်ယောက်ကကျွေး90ရှိတယ်နှစ်ယောက်လုံးအကျွေးပြန်မပေးနိုင်လို့ပြန်ပေးစရာမလိုတော့ဘူးလို့ကျွေးရှင်ကပြောရင်ဘယ်သူကကျွေးရှင်ကိုပိုချစ်မလဲကျွေးဖို့များသူကပိုပြီးချစ်မှာပေါ့သင်မှန်တယ်ဒီမိမကိုကြည့်ပါသင်အိမ်ငါရောက်တော့ခြေဆေးဖို့ရေကိုတောင်သင်မပေးဘူးဒီမိမဟာမျက်ရည်နဲ့ငါခြေကိုဆေးပြီးသူ့စပယ်နဲ့တုပ်ပေးတယ်သင်ဟာငါ့ကိုမကြိုးဆိုဘူးသူမကငါရဲ့ခြေကိုမပြတ်နှမ်းပေးနေတယ်သင်ဟာငါကောင်းကိုလိမ့်ဖို့စီမပေးဘူးသူမကငါခြေထောက်ကိုစီမွေးလိမ့်ပေးနေတယ်သူမဟာများစွာသောအပြစ်ကလွတ်လို့ငါ့ကိုအလွန်ချစ်တယ်အပြစ်အနှဲငယ်လွတ်သူဟာအနှဲငယ်သာချစ်တတ်တယ်သင်ပြစ်ကိုငါလွတ်ပြီယုံကြည်၍ငြိမ်ဝတ်စွာသွားပြီတော့
တခင်တခင် ရောငါတခင်ကိုမေးခိုင်းလိုက်တယ်ကိုတော်ဟာလူသားတွေကိုခံပြီးကြွလာတဲ့ကဲတင်ချင်းဟုတ်လားတဲ့ တင်းတို့တွေ့ခဲ့ရသမျှကိုယောဟန်ကိုပြောပြပါမျက်စိကန်းသူမြင်ပြီးခြေမတန်သူလျှောက်ပြီးငါကြောက်စိတ်မပြတ်သူဟာမင်္ဂလာရှိတယ် ပခုံးမတက်မြင်ရလား ဟာယေရှုကိုမြင်ရပြီ မျိုးကျဲသူဟာမျိုးစစ်ကျဲတဲ့အခါတချို့အစေတွေဟာလမ်းမှာကြပြီးငှက်စားခံရတယ်တချို့ကကြောက်ပေါ်ကြလို့နောက်ဆုံးတော့ပျက်စီးသွားကြတယ်စူးပင်ကြားကြားတဲ့အစေတွေကတော့အပင်ကြီးပေမဲ့အတီးမတီးဘူးကောင်းမွန်တဲ့မြေပေါ်မှာကြတဲ့မျိုးစေတွေကတော့အပင်ပေါက်ပြီးကောင်းစွာကြီးထွားကြတယ်အစရာပေါင်းများစွာတိုးပွားကြတယ် တခင်ဘာကြောင့်လူတွေကိုဥပမာတွေသုံးပြီးပြောနေရတာလဲ ဖះရှင်ရဲ့နိုင်ငံတော်အကြောင်းကိုသင်တို့သိခွင့်ရှိတယ်တခြားသူတွေကကြားပေမဲ့လည်းအတိတ်ပဲမသိကြမြင်ပေမဲ့လည်းဂရုမစိုက်ကြဘူးဒီဥပမာရဲ့အဓိပ္ပာယ်ကမျိုးစေ့ဟာဖះရှင်ရဲ့စကားလမ်းမှာကြားတဲ့မျိုးစေ့ဆိုတာကြားပေမဲ့လည်းကဲတင်ခြင်းမရဖို့မာနကဖះရှင်ရဲ့စကားတော်ကိုနှုတ်ယူခြင်းဖြစ်တယ်ကြောက်ပေါ်ကြတဲ့မျိုးစေ့ဆိုတာတရားတော်ကိုကြားတဲ့အခါဝမ်းမြောက်စွာခံယူပေမဲ့စိတ်ထဲ၌မဆွဲခဏပဲခံယူတယ်စုံစမ်းခြင်းများနဲ့တွေ့တဲ့အခါဖောက်ပြန်တတ်တယ်စူပင်ကြားကြားတဲ့မျိုးစေ့ဆိုတာတရားတော်ကိုကြားပေမဲ့စိုးရိမ်ခြင်းကာမဂုဏ်စီးစိမ်ခံစားခြင်းကြောင့်အတိမတိသောသူဖြစ်တယ်ကောင်းသောမြေမှာကြသူကဖြောင့်မတ်စင်ကြယ်သောစိတ်နှလုံးနဲ့တရားစကားကိုဆွဲမြဲတဲ့အတွက်ကောင်းသောအသီးကိုတီးစေတယ်ဒီနေ့သ၌ယေရှုနှင့်တမန်တော်တို့သည်လေတစည်းဖြင့်ကမ်းတစ်ဖက်သို့ကူးကြလေ၏လေပေါ်၌ယေရှုသည်ခိတ္တအိပ်တော်မူ၏ဘယ်မလဲယုံကြည်ခြင်းဂါလိလဲပြည်တစ်ဖက်ကမ်းဖြစ်သောဂါဒရပြည်သို့လှေဆိုင်တော်
ရှုအမြင့်မြတ်ဆုံးသောဘုရားကျွန်တော်တောင်းပန်ပါတယ်ချမ်းသာပေးပါချမ်းသာပေးပါ ပြောစမ်းမင်းနာမည်လေကောင်အပင်ကြီးတဲ့အခုမတော်ပြစီနဲ့ဝတ်တယ်ဝင်ခွင့်ပေးပါနတ်ဆိုးများတို့သည်လူမထွက်၍ဝက်ထဲသို့ဝင်ကြ၏ထွက်သွားစမ်းများဟေးမော်ဆရာကြီးထွက်သွားဒီကထွက်သွားစမ်းများခုပဲထွက်သွားဝေးသွားဗျာတခင်နောက်ကိုကျွန်တော်လိုက်ချင်ပါတယ်ကျွန်တော်လိုက်ပါရစေအိမ်ပြန်ပြီးဖះရဲ့ကောင်းမြတ်ခြင်းကိုပြောပါယေရှုနှင့်တပည့်တော်တို့သည်ဗေဇဲဒမှပြန်လာခဲ့ကြ၏လူအုပ်ကြီးသည်သိရှိသောအခါသူတို့နောက်သို့လိုက်ကြ၏သခင်ဒီနေရာဟာမြို့နဲ့ဝေးလို့လူတွေကိုအစာရှာဖို့ပြန်ခိုင်းရင်ကောင်းမယ်ထင်တယ်သခင်ခက်ခဲတွေ့နိုင်ပါတယ်မဟုတ်ရင်သူတို့ဒုက္ခရောက်လိမ့်မယ်သူတို့စားဖို့မင်းတို့ရှာပေးရမယ်ကျမတို့မှာရှိတာကတော့မုံငါးလုံးနဲ့ငါးနှစ်ကောင်ပဲစัจ java လာကိုအုပ်စိုးတော်မူ၍လူသားတို့အားစားစရာများကိုပေးတော်မူသောဖေယအော်ဆရာပဲထူးဆန်းလိုက်တာနောက်ကိုဘယ်သူလို့ထင်ကြလဲတချို့ကကိုတော်ဟာနှစ်ချင်းဆရာယောဟန်တချို့ကြတော့ပရောဖက်အေလိယတချို့ကလည်းပရောဖက်တစ်ပါးပါတရားကပြန်ရှင်တယ်လို့ထင်မြင်နေကြတယ်မင်းတို့တွေကဘယ်သူလို့ထင်ကြလဲကိုတော်ဟာကယ်တင်ရှင်ပဲဒီအကြောင်းကိုဘယ်သူမှမပြောနဲ့ငါ့ကိုလူတို့ဟာညှင်းဆဲနှိပ်စက်ပြီးအသေးတက်လိမ့်မယ်ဒါပေမဲ့3ရက်နေ့မှာရှင်ပြန်ထမြောက်မယ်ဘယ်သူငါနောက်လိုက်မလဲကျွန်တော်လိုက်ရှင်တဲ့သခင်ဒါပေမဲ့မိသားစုတွေကိုပြန်ပြီးပြောပြစေထ
ထွန်တုံးကင်ပြီးနောက်လှည့်ကြည့်တတ်သူဟာဖျားသခင်ရဲ့နိုင်ငံတော်နဲ့မထိုက်တန်ဘူးငါထန်စီကလူသူဟာကို့အလိုကိုညှင်းပယ်ရမယ်ကို့ကားတိုင်ကိုထမ်းပြီးငါနောက်ကိုလိုက်ရမယ်ကို့အသက်ကိုကယ်လိုသူဟာအသက်ရှုံးမယ်ငါကြောက်အသက်ဆုံးရှုံးခဲ့ရင်အသက်ကိုအမှန်ရမယ်စัจ java လာကိုအုပ်ဆိုးပေမဲ့လည်းအသက်ဆုံးရှုံးပါကဘာမှအကျိုးမရှိဘူးငါနဲ့ငါစကားကိုရှက်ခဲ့ရင်ငါရဲ့ဘုံတကိုးကိုဆောင်ပြီးကြွလာတဲ့အခါမှာအဲ့ဒီသူတွေဟာအရှက်ရလိမ့်မယ်ယောဟန်လိုပဲကျွန်တော်တို့ကိုစူတောင်းနေတင်ပေးပါသခင် ဒီလိုဆုတောင်းပါကောင်းကင်ဘုံ၌ရှိတော်မူသောအဖနာမတော်ကိုယိုသေးပါ၏နိုင်ငံတော်တည်ထောင်ပါစေအလိုတော်သည်မြေကြီးပေါ်၌ပြည့်စုံပါစေအသက်မွေးလောက်သောအစာကိုပေးပါသူတစ်ပါးအပြစ်ကိုလွတ်တယ်လို့ကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရသို့မလိုက်မပါစေပဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါဘယ်လိုစားရမယ်ဆိုတာမစိုးရိမ်ကြနဲ့ဘယ်လိုဝတ်ရမယ်ဆိုတာလည်းမစိုးရိမ်နဲ့အစာထက်အသက်မြတ်တယ်အဝတ်ထက်ကိုမြတ်တယ်မဟုတ်လားကြီးကန်းတွေကိုကြည့်ကြပါသူတို့ဟာမျိုးစိမကျဲစပားလည်းမရိပ်စပကြီးလည်းမရှိကြဘူးလေဒါပေမဲ့ဖျားသခင်ကြွေးတော်မူတယ်ဘာလို့ဒီလောက်တောင်စိုးရိမ်နေကြတာလဲခင်ယေရှုထာဝရအသက်ရဖို့ကျွန်တော်ဘာလုပ်ရမလဲပြည့်ညတ်တော်တို့ကိုသင်တို့သိကြတယ်မဟုတ်လားသူမယားကိုမပြစ်မှားနဲ့လူအသက်မတတ်နဲ့သူဥစ္စာမခိုးနဲ့မမှန်သောသက်တည်မခံနဲ့မိဘကိုယိုသေးစွာပြုကြပါဒီတရားတွေကိုကလေးဘွားတွေကလိုက်နာခဲ့ပါတယ်သင်မှာတခုတော့လိုနေသေးတယ်ဥစ္စာများရောင်းပြီးဆင်းရဲသားတို့ကိုပေးပါဒီလိုလုပ်ရင်ကောင်းကင်ဘဏ္ဍာရမယ်ပြီးမှငါနောက်လိုက်ပါကျွန်တော်တို့ဟာချမ်းသာတဲ့ကုန်တွေချမ်းသာသူတို့ဟာဖျားရှင်နိုင်ငံတော်ကိုဝင်ဖို့ခက်တယ်ကလန်အုပ်ဟာအနဖားကိုဝင်ဖို့လွယ်ကူပေမဲ့လည်းဒီလူတွေအတွက်တော့သိပ်ပြီးခက်ခဲတယ်ဒါဆိုဘယ်သူမနိုင်ပါလဲလူမတတ်နိုင်တာတွေကိုဖျားသခင်တတ်နိုင်တယ်ကျမ်းစာမှာအငယ်ဆုံးဘိန္ဓုတစ်လုံးပျက်စီးလွယ်တာထက်ကောင်းကင်နဲ့မြေကြီးဟာသာ၍ပျက်စီးလွယ်တယ်။တင်တို့မြင်ရကြားရတဲ့အကြောင်းအရာတို့ကိုပယောဖက်တို့ဟာတွေ့မြင်ခြင်းပေမဲ့အခွင့်အရေးမရကြဘူး။ကျွန်တော်တို့ဘာလို့ရမလဲ။ကျမ်းစာရဲ့အဓိပ္ပာယ်ကိုဘယ်လိုနားလည်သလဲ။ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့အစွမ်းတတ္တိရှိသမျှဉာဏ်ရှိသမျှနဲ့အကျွမ်းမဲ့ချစ်ပါကိုနေဆက်တဲ့သူကိုကိုနေအမြတ်ချစ်ပါမင်းမှန်တယ်ပြောတဲ့အတိုင်းသက်ရှင်ပါကိုနေဆက်ဆိုင်သူဟာဘာတူလဲရမက်တွေတော့မဖြစ်နိုင်ဘူးစီးစားပြေငါကောလူတယောက်ဟာယေရုရှလင်မြို့ကယေရိခေါမြို့ကိုအသွားဓမြနဲ့တွေ့တဲ့အခါမှာရိုက်ချင်းပုတ်ချင်းလူယူခြင်းကိုခံရတယ်ဘာသာရေးခေါင်းဆောင်တို့ဟာလူနာကိုမြင်တဲ့အခါမှာရှောင်ထွက်သွားတယ်ဓမ္မဝန်ဆောင်တူဟာလည်းဒီလမ်းကိုပဲလာတဲ့အခါလူနာကိုတွေ့ပေမဲ့လည်းရှောင်သွားပြန်တယ်အဲ့ဒီအခါမှာရှမာရိလူတယောက်ရောက်လာတယ်လူနာကိုမြင်တော့အလွန်ပဲတနာသွားတယ်လူနာရဲ့အနာများကိုစီလိမ့်ပြီးအဝတ်နဲ့ပတ်စီပေးတယ်ပြီးတော့သူ့ရဲ့တိရစ္ဆာန်ပေါ်တင်ပြီးတဲခိုကန်တစ်ခုကိုပို့ပေးတယ်တဲခိုကန်ပိုင်ရှင်ကိုငွေအချို့ပေးပြီးဒီလူနာကိုဂရုစိုက်ပါလိုတဲ့ငွေကိုပြန်လာတဲ့အခါသူပေးပါမယ်လို့တောင်းယူခဲ့တယ်ဒီလူ၃ယောက်ထဲကဘယ်သူဟာလူနာနဲ့ဆက်ဆိုင်သူဖြစ်တယ်လဲလူနာကတနာသူဖြစ်တယ်
သမီးပြောတာမှန်တယ်အာဖျားသခင်ရဲ့နိုင်ငံတော်ဟာဒီသူငယ်တွေအတွက်ဖြစ်တယ်သူငယ်တို့ငါထံသို့လာပါစေငါအမှန်ဆိုသည်ကတင်တို့ဟာသူငယ်လိုယုံကြည်လက်ခံပါကဖျားသခင်ရဲ့နိုင်ငံတော်ကိုဝင်ရလိမ့်မယ်ငါနာမကြောင့်သူငယ်တယောက်ကိုလက်ခံပြုစုခြင်းဟာငါကိုလက်ခံပြုစုခြင်းပဲဖြစ်တယ်နှိတ်ချတဲ့သူဟာကြီးမြတ်ဆုံးဖြစ်မယ်ဘာဖြစ်နေတာလဲဘယ်သူလဲ နာဇက်မြို့သားယေရှုဒီနေရာကဖြတ်သွားတယ် အိုးယေရှုအိုးယေရှုဒါဝိရဲ့သားတော်ကျွန်တော်ကိုသနာပါကျွန်တော်ဗာများလုပ်ပြရမလဲ မျက်စိပြန်မြင်ချင်ပါတယ်မြင်စေယုံတဲ့အတိုင်းဖြစ်စေ ငါမီမီမြင်ရပြီငါမြင်ရပြီ ခင်ယေရှုသည်ယေရုရှလင်မြို့သို့သွားနေစဉ်လမ်းတစ်လျှောက်လုံးတွင်လူအုပ်ကြီးကိုတွေ့ကြုံရ၏လူတို့သည်သခင်ယေရှုအားကယ်တင်ခြင်းတရားနှင့်ဘုရားသခင်အကြောင်းဆက်သွန်သင်ပေးရန်ကယ်တင်ရှင်အဖြစ်လက်ခံလာကြ၏ယေရိခေါမြို့၌ဇက်ကဲဟုခေါ်သောအခွန်ခံတစ်ယောက်ရှိသူသည်ယေရှုဖျားအားအလွန်တွေ့ကျင်သောကြောင့်တစ်ပင်ပေါ်သို့တက်လေသည် သူကခွန်ခံမဲ့ မမြန်စင်းခဲ့ဇက်ကဲဒီနေ့သိရင်မှငါတဲမယ် ကျုပ်အိမ် သူ့အိမ်ကိုဘယ်သူသွားခြင်းပါလဲ အမလီတော့ဇက်ကဲကယေရှုကိုဘလို့သိရပြန်တာလဲ ဒီမှာငါရဲ့ဥစ္စာပစ္စည်းတစ်ဝက်ကိုလှူလိုက်မယ်နောက်ပြီးတော့မတရားခွန်တွေကိုလေးစားပြန်ပြီးတော့ငါပြန်ပေးမယ် ငါတော့မယုံဘူးရေဘဲနဲ့ကွာကိုကောက်သူတွေကမပြန်တာမဖြစ်နိုင်ဘူး ငရဲမှလွတ်တဲ့အခွင့်ဟာဒီနေ့ဒီအိမ်ပေါ်မှာတက်ရောက်တော်မူခဲ့ပြီငါဟာပျောက်တဲ့သူတို့ကိုကယ်တင်ရန်ကြွလာတယ်နားထောင်ကြယေရုရှလင်မြို့ကိုသွားမယ်ပယောဖက်တွေရေးထားတဲ့အတိုင်းငါ၌ပြည့်စုံလာမယ်တပါးမျိုးသားလက်ကိုအနှံခြင်းပြည့်ရဲ့ပြုခြင်းညှင်းဆဲခြင်းတွေနဲ့ထွေခြင်းခံရမယ်ကားတိုင်းမှာအသေးခံပြီး3 ရက်နေ့မှာထမြောက်လိမ့်မယ်လူတို့၏အပြည့်အတွက်အသေးခံရမည်ဟုတည်ထားတော်လဲယေရှုသည်ယေရုရှလင်မြို့သို့ရှေ့ရှု၍ကြွတော်မူခဲ့၏လူများစွာတို့သည်ယေရှုကြွလာခြင်းကြောင့်ဝမ်းမြောက်ကြပြီးဖျားဖြစ်ကြောင်းကြော်ညာကြ၏
ခင်တပည့်တွေကိုတိတ်တိတ်နေခိုင်းပါ ဒီလူတွေဟာတိတ်ဆိတ်စွာနေခဲ့ရင်ကြောက်ခဲများပင်လျင်ကြွေးကြော်ကြလိမ့်မယ် ရိတ်သက်ရွှေလဲကျမ်းတော်ထားပါစေ တန်ရှင်းသောဗိမာန်တော်သည်ဝိပုကိုးကွယ်ရန်နေရာဖြစ်ရမည့်အစားရောင်းဝယ်ပေါက်ကားရာနေရာဖြစ်လာခဲ့သည် Sette, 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 sanga, sette, sette,လူတို့သည်သခင်ယေရှုကိုရှင်ဘုရင်ဖြစ်ကြေညာကြသောကြောင့်နိုင်ငံရေးနှင့်ဘာသာရေးခေါင်းဆောင်များအကြားတင်းမာမှုတိုးလာခဲ့သည် လူတွေသူ့ကိုဘာကြောင့်ဘယင်ဖြစ်စေခြင်းလဲဆိုတာငါသိပြီ ဘယင် တခို့ပြည့်စားတွေရဲ့ဘယင်တထောင်းစားတွေရဲ့ဘယင်ပဲခဏကြာလာရင်ဒီလူတွေဟာမေ့သွားမှာပါ တင်တေးကြနဲ့သူ့ကိုလိုလားတဲ့နောက်လိုက်တွေပုံများလာတယ်သတိရှိကြဖို့လိုတယ် ဘာပဲဖြစ်ဖြစ်ပေါ့တတိလေးတော့ပေးပါရစေရေဝတ်မှုကိုထိခိုက်လာမယ်ဆိုရင်တော့ငါနဲ့တွေ့ပြီဒါမှ ဘယင်သာမှန်ရင်ကလီလဲလူတွေနဲ့အရင်တွေ့မှာပေါ့ ဘာသာရေးခေါင်းဆောင်များနှင့်ကျမ်းတက်ပုဂ္ဂိုလ်များကိုစန့်ကျင်တိုက်ခိုက်မှုများများပြားလာစဉ်ယူလူမျိုးများ၌ယေရှုနောက်လိုက်သူတိုးပွားများပြားခဲ့သည်ယေရှုသည်ဗိမာန်တော်၌ရှိစဉ်အလွန်ဆင်းရဲသည့်မုတ်ဆိုးမတစ်ယောက်ကိုတွေ့ခဲ့၏ နဲလိုက်တာ ဒီတဲ့ပုံမလူနိုင်ဘူးလား ငါပြောမယ်ဒီမုတ်စမရဲ့အလူဟာတခြားသူတွေထက်သားတယ်ဘာကြောင့်လဲဆိုတော့သင်တို့ဟာရှိတဲ့အထက်ကအချို့ကိုပဲလူကြတယ်မုတ်ဆိုးမကတော့ဆင်းရဲပေမဲ့လည်းရှိသမျှကိုလှူတယ် ပြောစမ်းပါဘယ်သူတွေရဲ့အခွင့်အာဏာတွေနဲ့ဒီလိုလုပ်နေတာလဲ တခုတော့မေးပြရစီအောင်ယောဟန်ပေးတဲ့နှစ်ချင်းဟာဖះကခိုင်းတာလားလူကလုပ်တာလား ဘယ်လိုပြင်းမလဲ ဖះကလှုပ်ခိုင်းရင်ယောဟန်ကိုဘာလို့မယုံလဲလို့မင်းနေအောင်မယ် လူလောက်တာလို့ဖြင်းယောဂန်ပရောဖက်လို့ယုံတဲ့လူတွေကျုပ်တို့ကိုကြောက်ခဲနဲ့ဝိုင်းပေါက်ကြပါလိမ့်မယ် ကြောက်တော့မကြည့်ကြဘူးဗျာ ဒါဆိုရင်ငါလည်းဘသူခွင့်နဲ့လုပ်တယ်ဆိုတာကိုမပြောနိုင်ဘူး ပတ္တကသိုးတငယ်ကိုတတ်ရသောအဇုမပွဲနေ့ရောက်သည့်အခါယေရှုသည်ပေတရုနှင့်ယောဟန်တို့ကိုပတ္တကပွဲအတွက်ပြင်ဆင်စေ၏ ငါအသေးမခံမီအဆွေတို့နဲ့အတူပတ္တခါဘွဲကိုစားဖို့ဆန္ဒရှိတယ်ငါပြောမယ်ဖျားသခင်ရဲ့နိုင်ငံတော်မတည်မီအခုကစပြီးဒီပွဲတော်ကိုငါမစားဘူး
Java go Panzen, is a Diego. Chesed of Piadi Mingalashi. Quaco, you be a changing with Java. Piad King Nangando Matimi, Kuga Sabi, this Diego, Namatapu. Java go Panzendo Muye. Imoto go. Chesed Piadi Minglashi. Then no to a chopper and I can't have it. Nago the Diabu Sajaba. Dequeha, not doing a DJ, but in the art pity. Nago Aname do ye leha. These web of my city. Mane ngati kayame. Dabi men nago anane duha amingla pity. Pinai boo. A pinai boo. No one a pinai boo. Okay, this up how do it. Nane to Song Zanjingo Kanayon Josa Jaba. Payad King and Nago also Gwen Pedalo. They no go lenga a Quen Pime. Naye Nangandoyas Wema Sata Yade Quene. Julumio send a mugo also Yade Quengo, Napime. This about Shibabu. Shimo, the Dita. Jongo Zagane Setalo. Sada Manaha, Tengo, Sonzan Sicilime, 2 Song Pion Lime. Dabi Mekana Shibu Na Sutamba Shimo. Nago the Dia and Ten Nico Digi Zeba. The Kene to Town Jabu Teme. Tejin Tebazi. Pedu Napiome. Chemetung in Teha Nago Matibu, Tonjang Down, Yimpe Leome. Ada Gong Nodi, Yeshugo Bedo, Payamigo, Diamond Jazzing. Sarandi, the Bedo, Senapa, Wimpiado, Yura, Shakayo Tedo, Winley, to the Yeshugo Anaya, Nilan Shagabadi. Yeshu the Sutao and the Bedo Nani, Talent down to Chuatua Gabadi. Song Zanjema Ken Lupo Sutong Jaba. Yura Shigayodi, Yeshugo Atabia Tozepin, Anankebadi. Yeshu the Ludoi Pietwe, Ate Cambeya me a chain, Yaula be Pichao, Tiro Muye, Sutong Mugebadi. Oh, apart. Go to Lushike. Dikwaku, Lonine, Loboziba. Dabi me. A little time to see. Gong in demand the bar, all Abi, Yeshugo Abe Badi. Oroi, Chwesado. Mibonai Jadi, 2 seconds, Pibadi. Balu any jadale. Taja
စုံစမ်းနှောက်ယှက်ခြင်းကင်းမှုဆုတောင်းကြပါ ယူဒာဒီအနန်းကငါ့ကိုတစ္ဆာဖောက်တဲ့အနန်းလား ဟင်းကျွန်တော်ဒါနဲ့ခုတ်လိုက်ရမလားနာဒီကဖန် တော်ကြစမ်း ဟာထူးဆန်းလိုက်တာ ငါ့ကိုဓမြလိုသဘောထားပြီးဓာတ်တုပ်တွေနဲ့ဘာလို့လာကြလဲငါဟာဗိမာန်တော်မှာရှိတုံဘာကြောင့်မဖမ်းကြလဲအခုတင်တို့အချိန်ဖြစ်ပြီမှောင်မိုက်စိုးမိုးချိန်လည်းဖြစ်ပြီ သူ့ကိုဖမ်းလိုက် ကောင်းကောင်းခေါ်သွား ယောမစစ်သားတို့သည်ယေရှုကိုတရားရုံးသို့ပေါ်ဆောင်သွားကြပြီးပြည့်ရပြုကြ၏ ကျွန်တော်ကြည့်တယ်ရင်ကြီးဝေးရောက်လေကဲဘယ်ပါဖြစ်မလဲပြောစမ်းတို့ကဲတင်မဟုတ်လားရှင်မင်းကြီးအများကကျတို့ကဲတင်မယ် ဒီလူဟာယေရှုရဲ့မိတ်ဆွေပဲ ဘယ်ကလားကျုံမသိဘူး ကျမတေချာတွေ့ခဲ့တယ် ကျင်းနေလိုက်တာခုတော့ကျုပ်တို့ဟောကြည့်ရအောင်ပေါ့ခင်ဗျားကိုယေရှုနဲ့အတူတွေ့ဘူးတယ်မဟုတ်ပါဘူး ဒီလူကယေရှုရဲ့မိတ်ဆွေဖြစ်တယ်ဂါလိလဲနယ်သားလည်းဖြစ်တယ်သွားစမ်းပါခင်ဗျားတို့ပြောနေရတယ်ကြုံမသိဘူး ယေရှုသည်လှည့်ပြီးပေတရုကိုကြည့်တော်မူ၏ထိုအခါပေတရုသည်ကြက်မတွန်မီငါ့ကို၃ကြိမ်တိုင်ငင်းပယ်မည်ဆိုသောယေရှု၏စကားကိုသတိရလေ၏ တကယ်တောင်းမတကယ်ကိုရရှိလူမြင်ရပြီဘောရကိုကြည့်ရပါလေကိုရကျွန်တော်ရဲ့ဘောရကကိုရပေါက်ပြန်တဲ့အခါတိုင်း ဘယ်သူရိုက်တယ်လဲပြောဆရာကြီးဘယ်သူရိုက်တယ်လဲရက်ကြစမ်းရက်လိုက်ကြစမ်းသူကိုတရားရုံးခေါ်သွားမယ်သွား ဘာသာရေးခေါင်းဆောင်များသည်ယေရှုကိုစစ်ဆေးကြ၏ ပြောစမ်းတင်ဟာကယ်တင်ရှင်ဟုတ်သလား ဟုတ်ပါတယ်ရှင် ဘာကြောင့်ယေရှုကိုစစ်ဆေးကြလဲ ။ကျွန်တော်တို့ကယေရှုရဲ့မိတ်ဆွေဖြစ်တယ်။ဂါလိလဲနယ်သားလည်းဖြစ်တယ်။သွားစမ်းပါခင်ဗျားကိုယေရှုနဲ့အတူတွေ့ဘူးတယ်။
ငါပြောရင်လဲတင်တို့မယုံကြဘူးငါမင်းရင်လဲတင်တို့မဖြေပဲနေကြတယ်ငါဟာဖျားသခင်ရဲ့ဘုံတကူတော်နဲ့လက်ရဘက်မှာထိုင်နေတော်မူလိမ့်မယ်ဒီလိုဆိုဖျားသားလားတင်ပြောတဲ့အတိုင်းမှန်တယ်သူစကားကိုငါတို့ကိုယ်တိုင်ကြားခဲ့ရတယ်မဟုတ်လား ပြလမင်းစီပို့လိုက်သူတို့သည်ယေရှုအားလူများစွာကိုကားတိုင်တင်တပ်ပစ်သောအရက်ဆက်ဆုံးမင်းပိလတ်မင်းထံသို့ခေါ်ဆောင်သွားကြ၏ဒီမနေ့စောစောဘာများတောက်ဆိုခြင်းကြတယ်လဲ လူတွေကိုလမ်းမအောင်သူသွေးဆောင်တယ်ဗိမာန်တော်ထဲမှာစူပူအောင်လုပ်ပါတယ်သူကိုဘလို့အပြစ်ပေးရမလဲအပြစ်ပေးပါ သူကိုအပြစ်ပေးဖို့ဘာအထောက်ထားမှမရှိဘူး သူပြစ်ရှိတယ်ယောမဘယင်ကိုအခွန်မဆက်ရဘူးလို့ပြောတယ်သူကသူဘယ်လိုပြောလဲဆိုရင်ဘယင်တဲ့ ဘယင်မင်းဟာယူဒလူမျိုးတွေရဲ့ဘယင် တင်ပြောတဲ့အတိုင်းမှန်တယ်သူဟာဂါလိလဲနယ်ကနေဒီကိုရောက်လာတာပါ ဂါလိလဲကသူဂါလိလဲနေတာဒါဆိုရင်ဟေရုမင်းနဲ့ဆိုင်တယ်ဟေရုယေရုရှလင်မြို့မှာရှိနေတယ်ဟေရုစီပို့လိုက် ကိုတော့သူ့လူတွေကိုလိန်ညာနေတယ်သူ့ကိုသူလဲဘယင်တဲ့ ဒီလူဘယင်ရှင်မင်းကြီးဆောင်းမလိုက်ဒီလက်မင်းစီပြန်ပို့လိုက်သူနဲ့ဆိုင်တယ်သူ့မှာတိတ်တိုက်တဲ့ပြစ်တစ်ခုမှမရှိဘူးဒါကြောင့်သူ့ကိုဆုံးမပြီလွတ်ပြစ်လိုက်မယ် ဒီပွဲမှာကျွန်ုပ်တို့အတွက်တယောက်ယောက်ကိုလွတ်ပေးတဲ့ထုံးစံရှိတယ်မဟုတ်လား ကျွန်ုပ်တို့လိုချင်တာဘာရဘပါ ဘာရဘဟုတ်တယ်ဘာရဘ သူ့ကိုစီရင်လိုက်ပါ ဟုတ်တယ်ဘာရဘကိုလွတ်ပေးပါ ဒါစီတီဗီတန်းလိုက်ပါ ဟုတ်တယ်ကိုင်းတင်လိုက်ပါ ဟေးဟေးစိတ်ဆိုင် ဘာတော့မင်းမချပြီလဲပြီလဲမင်းသူဟာယေရှု ဘာကြောင့်ဒီလောက်တောင်လဲရတာလဲ ဟာအပြစ်မရှိဘူး သူ့ကိုဆွဲထုလိုက် သို့သောယေရှုကိုကားတိုင်တင်တပ်ရမည့်အကြောင်းလူတို့သည်အတန်ကုန်ဟစ်အော်ကြ၏ထို့ကြောင့်ပိလတ်မင်းသည်ယေရှုကိုတေးတံအမိန့်ချမှတ်လိုက်သည်သူတို့တောင်းဆိုသည့်အတိုင်းပုံကံပြီးလူသက်သောထောင်ထဲရောက်နေသူဘာရဘကိုလွှတ်ပေးခဲ့သည်ယေရှုကိုကားတိုင်မှာတတ်စေ၏
ကုရနေရှိမို့ပါခင်ဗျာ ဒီဘက်ကိုလာရဲ့ 周我偏来。 ဟေးခန်းစားဓာရီကို 拿回来吧。拿走。拿走。 ပြောလိုက်ကြအဖသူတို့ရဲ့လုံမိတော့အပြစ်ကိုလွတ်ပါများကိုကဲလို့သူ့ကိုသူကဲပါစေကဲဒီရှိစောကိုကဲဒီမိကားရမကစင်ကေတူစားတဲ့ခုလောက်လောက်ကြပါအောင်ခေါင်းတော်ပေါ်မှာယူဒရှင်ဘုရင်ဖြစ်သည်ဟုကပီးထိုးထားပါသည်နှင့်ရာပေါင်းများစွာကပင်လူဆိုးနှစ်ယောက်ကြား၌ကားစဉ်တင်အသေးခံရမည်ဟုသောကြိုတင်ပြောကြားချက်သည်သခင်ယေရှုပေါ်၌ပြည့်စုံလာခဲ့သည်ရှင်မရင်ဆိုရင်ကိုကဲဒီစမ်း
ကဲတင်ရှင်ဆိုရင်ကျုပ်ကိုကဲပါလား မင်းဖျားကိုမကြောက်ဘူးလားငါတို့ဟာကို့အပြစ်နဲ့ကိုခံရတာသူကဘာအပြစ်မှမရှိဘဲခံရတာယေရှုကျေးဇူးပြု၍ကျွန်တော်ကိုကယ်ပါငါဂတိပေးတယ်ဒီနေ့ငါနဲ့ပရဒီသူ့ဘုံမှာရှိမယ် ထိုအချိန်သည်မွန်းတဲ့အချိန်ဖြစ်တော်လဲ3 နာရီကြာမြမြေကြီးတစ်ပြင်လုံးမှောင်မိုက်သွားခဲ့သည်ဗိမာန်တော်ကလကာသည်အထက်မှအောက်သို့နှစ်ချမ်းကွဲသွားသည် အဖကျွန်တော်ဝိညာဉ်အားလက်တော်သို့အပအီ ဤချင်းရာကိုမြင်ရသောတမှုသည်ဖျားသခင်ကိုချီးမွမ်းလေ၏အိုးဘုရားသခင်ဒီလူဟာဖြောင့်မတ်တဲ့လူပါလားလွတ်တော်အရာရှိနှင့်သူတော်ကောင်းဖြစ်သောအယိမသဲမျိုးသားယောသတ်သည်ဖိလတ်မင်းထံဝင်၍ယေရှု၏အလောင်းတော်ကိုတောင်းပြီးတယောက်မျှမတကြိုဘူးသောကြောက်သင်္ချိုင်းတွင်၌တကြိုလေ၏ ကျမတို့ကိုသခင်ရဲ့အလောင်းတော်မြတ်ကိုကြီးခွင့်ပေးပါလာနိုင်ပါတယ်ဒါပေမဲ့ဥပုံနေလွန်မှလာကြပါတနင်္ဂနွေနေ့နနက်စောစောတွင်အမျိုးသမီးများသည်အမွှေးနံ့သားများကိုဆောင်၍တင်းကျိုင်းတော်သို့တွားကြ၏သူတို့သည်တင်းကျိုင်းကူဝါရှိကြောက်တုံးပွင့်နေသည်ကိုတွေ့ကြရသည်သူတို့ဝင်သွားသောအခါကိုတော်၏အလောင်းတော်ကိုမတွေ့ရကြတော့ပေအသေးကောင်ထားရာတင်းကြိုက်မှာအသက်ရှင်သောသူကိုမရှာကြနဲ့သူဟာထမြောက်ပြီလူသားတယောက်လုံးအတွက်
ကားတိုင်းမှာအသေးခံပြီး3 ရက်နေ့တွင်တည်ခြင်းမှရှင်ပြန်လိမ့်မည်ဟုသောဂါလိလဲပြည်၌ရှိစဉ်ယေရှုပြောသောစကားကိုသတိရကြပါ ဒီမှာဂူကကြောက်တုံးဖွင့်နေတယ်ဂူထဲမှာတခင်အလောင်းမရှိတော့ဘူးတကယ် ဟာတခင်တော့မရှိတော့ဘူး ပြီးတော့ကောင်းကင်တပံနှစ်ပါးဟာအလွန်တောက်ပါပြီးပေါ်လာတယ်ပြီးတော့ပြောတယ်အသေးကောင်ရှိတဲ့အရက်မှာအသက်ရှင်သူကိုမရှာနဲ့တဲ့ဒါတွေကအမှန်ပါပဲရှင် မညာပါဘူးယုံစမ်းပါ ကျမတို့တွေ့ခဲ့တာမယုံရင်ကိုယ်တိုင်သွားကြည့်ကြလေကျမတို့ရဲ့သခင်ဟာခုထဲမှာမရှိတော့ဘူးပေပြူကျမတို့ပြောတာယုံစမ်းပါ ယေရှုကတပည့်တော်နှစ်ယောက်ကိုကိုထင်ရှားပြပါသည်သူတို့သည်ပြန်လာပြီးပြောပြကြ၏ ယေရှုကတကယ်ပြန်ရှင်ခဲ့ပြီရှင်မတော်တွေ့ခဲ့တယ်တဲ့လမ်းမှာတော့ကမမမိဘူးငါ့ကိုဖဲတော့မှသူပြမှန်းသိတယ် အင်းမောက်လမ်းမှာလဲခီးတောင်အတူတူသွားခဲ့သေးတယ် ငြိမ်သက်ခြင်းရှိစေဘာကြောင့်စိုးရင်ကြလဲတန်တရားစိတ်တွေရှိနေကြတယ်လေကြည့်ပါငါလက်ငါခြေတွေကိုကန်ကြည့်ပါကန်ကြည့်စမ်းကြည့်ကြပါတုံ့လောက်ချောက်ကြခြင်းမရှိနဲ့ငါဟာတနုမြင်တဲ့အတိုင်းကိုင်းတွယ်စမ်းတက်လို့ရတယ်တစေဆိုကိုင်းတွယ်လို့မရဘူးငါဟာရှင်ပြန်ထမြောက်ပြီမောရှိပယောဖက်တို့ရဲ့ကျမ်းစကားတွေနဲ့ဆာလံကျမ်းတို့မှာရေးထားသမျှတို့ဟာပြည့်စုံရမယ်ကျမ်းစကားအတိုင်းပဲငါဟာတတ်ချင်းခံရတယ်3 ရက်မြောက်တဲ့နေ့မှာထမြောက်ခဲ့တယ်ငါအခွင့်နဲ့နောင်တတရားနဲ့အပြစ်လွတ်ခြင်းတရားကိုလူမျိုးအပေါင်းတို့ဟာဟောပြောရမယ်ယေရုရှလင်မြို့ကစပြီးသင်တို့ဒီတက်တည်များဖြစ်တယ်ခမည်းတော်ရဲ့ဂတိအတိုင်းသင်တို့ကိုငါပြုအောင်မယ်ကောင်းကင်ကတကူမရခင်ယေရုရှလင်မြို့မှာသင်တို့စောင့်နေကြပါဘုရားသခင်ကောင်းကြီးပေးပါစေကောင်းငင်မှတကူရှိသမျှကိုငါခံရပြီလူတို့ကိုငါတပည့်ဖြစ်စေလျက်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်၏နာမ၌နှစ်ချင်းပေးကြလော့ငါပညာတို့ကိုစောက်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော့ငါသည်လည်းကကဘာကုံသည့်တိုင်အောင်သင်တို့နှင့်အတူရှိမယ်အာမင်